ยูนี่ก็เต้นไรเด็กก็วิ่งยกเชิงการเรียนไปด้วยว่าลีไอ้ใจกูมากูมีมีดูกูมีนมีดมุมมีนูโซไลเด็กบุธมินซานี่ตุลุบาลเลยเพื่อธมินซานเลยสุรีไอ้เนี่ยมาโซไลด่านี่บูบีด้วยดีโดนเราบีทเนี่ยเลยเป่าเด็กโดนเราบีทเนี่ยโดนเราบีทเนี่ยโดนเราบีทเนี่ยลูกอันนั้นเนาะที่โดนมาเป่าเด็กดีดันบูดูสุราราเลยสุรีตู้เย่ยูไม่มีอันจะจ้าบ่อันนั้นสุราอันนั้นดูมาเบาเลยอันลูกเชื่อตัวโอ้ยกูดูเนี่ยตัวเองมาเบาเลยกูบอกเนาะกูกูกูดีแต่นายก็กี่ลิตรเนี่ยเป็นมาโรจวนเจนเนี่ยป่าเรลเรสุยเนาะแต่นี่แต่นี่ใจอ่ะป่าเลยอ่ะเป็นลาตัวมาถ้าจะดีแต่นาโลบดีอ่ะโตแต่ป่าโรโตเล่าบีเทนเนี่ยโตเล่าบีเทนเนี่ยสูบีโอถ้าเกิดนั่นได้วิปัตนาตั้งเช่นอะไรกูดูหัวเนาะฉันรู้หัวบ่အခုယုံကြီးကခုတင်နေလေကဝေကကဝေယုံကြီးကအဲ့တော့ကုမြင့်မြတ်တို့မတ်သက်မွင်တို့ဆော့လိုက်တာကနေအဲ့တတော်ကစားလိုက်တာကနေပူပေါက်သွားတာအမှန်အဲ့ရှိမှာကျွန်တော်ကဒီဗိသိက်ခန်းပေါ့ကျွန်တော်တို့ဒီအခုဗိသိက်ခန်းထဲမှာဆိုဒီရှင်မန်းနေမောင်သချင်းနေဆိုတာပေါ့နော်အဲ့ဘာရှင်မန်းနေမောင်သချင်းနေဆိုတဲ့ချိန်မှာတကယ်တော့အဲ့တော်လောက်ပြီးထင်နေဆိုတာကသူကရှင်မန်းနေမောင်ဇက်တော်တွေကပါတယ်သချင်းသချင်းအဲ့ဒီသချင်းကိုကျွန်တော်ကနေပြီးတော့သူကဒီရွှေမန်းနေမောင်တချင်းနေဆိုရင်လည်းလင်္ကာကျော်စွာဘတ်ရွှေမန်းဥဒိမောင်ရဲ့အတန်အတိုင်းနဲ့ဒီတော်လောက်ပြီးထင်နေဆိုတာကိုသူဗိသိက်ခံမှာသူဆိုခဲ့တာအဲ့လိုဆိုခဲ့တာလေးကနေပြီးတော့တစ်တော်ကြီးခေစားလာတဲ့ချိန်မှာအကိုကဗိသိက်ခံထဲမှာဆိုထားတဲ့ဒီတော်လောက်ပြီးထင်နေဆိုတဲ့အဲရွှေမန်းနေမောင်ဇက်တော်တွေကတချင်းကိုသူဆိုထားတဲ့အတန်လေးကိုဒီ၃ဆင့်អော်တဲ့နေရာလေးပဲဖြတ်ပြီးတော့တစ်တော်ဆော့ကြတာပေါ့ကွာတစ်တော်ဆော့ကြတော့သူကပေါ့သူကစမ်းကောင်းတဲ့သဘောပေါ့နော်ဘယ်လိုကြောက်လဲအတန်တော့တိတော့မှာပေါက်တယ်ဒီအတန်ဘသူဆိုထားတာလဲဆိုတော့သူ့ရဲ့ရုပ်မမြင်အတန်ကြားပေါ့အတန်ဆိုတာအတန်ကသူမပေါက်လိုက်အဲ့လိုဖြစ်သွားတာဟိုရုပ်ကသူနဲ့တွဲရက်မပေါက်လိုက်ဘူးပေါ့နော်အဲဒါမဲ့ပူပေါက်သွားတာဘာကြောင့်ပေါက်တာလဲဆိုတော့ဆောနော်အခုဒီနှစ်မှာအခုယုံကြီးကတင်လိုက်တဲ့အဲ့ကဝေရုပ်ရှင်ကားတွေကနေပြီးတော့ဟိုဟာလေအဲ့ဂျိုက်ကွင်းမှာကုမြင့်မြတ်တို့အခုမင်းသမီးတမွန်မြင့်တို့ဆော့လိုက်တဲ့ဘုထမင်းစားနေရသူတို့ဗာလဲလက်ဖက်ထမင်းစားရဲဆိုပြီးအဲ့နေရာမှာဆော့လိုက်တာကနေပို့ပြီးတော့ဒီတော်လောက်ပြီးထင်နေရလဲပေါက်တယ်ပေါက်တယ်ဆိုပေမဲ့လို့ဆိုတော့အခုဖြစ်နေတာကသူကိုယ်တိုင်ဆိုထားတာပါဒီတန်ရဲ့အတန်ပိုင်ရှင်ကကျွန်တော်အကိုကိုဆန်းဦးပါလို့ပြိတ္တမတိဖြစ်နေရပေါ့အဲ့လိုမျိုးလေးတော့ရှိတာပေါ့ချောင်းညာကြည့်ဟုတ်ဒါနဲ့အိမ်တလုံးတင်မယ်ဆိုရင်တော့တော်တန်တော့ကလေးတစ်ချိတ်လောက်တက်နေလို့ရချောင်းကြည့်မယ်နေမောင်သင်းလို့ပြည့်အမလေးအခုမှကျွန်တော်တို့ရင်ဆိုးဆိုနေအလင်းကားကြောသာရွှေမန်းဥတည်မောင်တခြင်းလို့ဖြစ်နေလားမလို့မလို့ဒါလေးဟုတ်လို့ဗျပြောဟုတ်မယ်ဗါတဲ့တော်လောက်ပြီးထင်းနေတော်လောက်ပြီးထင်းနေတော်လောက်ပြီးထင်းနေတော်တော်လေးကိုအခုကိုတော်လောက်ပြီးထင်းနေကျွန်တော်အဲ့အတန်ကလေတကယ်တမ်းကြာဒီကျွန်တော်ရဲ့ဗိသိက်မြောက်နေတဲ့အခါမှာဒီကျွန်တော်ဗိသိက်ခန်းမှာကွာဒီအလင်းကားကြောသာဘာဘာရွှေမန်းဥတည်မောင်ကိုဂုံပြူတဲ့ဖျားကတော့ကမစခင်လေးမှာအလင်္ကာဤအလွမ်းပြေလို့ကျွန်တော်ဗိသိက်ခံမှာတက်တက်နာမည်ပေးပြီးတော့မှကျွန်တော်ဂုံပြူတဲ့ဟိုအခန်းကဏ္ဍပါတာပေါ့အဲ့ဒီထဲမှာမှဒီသချင်းရဲ့တကယ်တော့ကျွန်တော်အားလုံးရွှေမန်းဥတည်မောင်ရဲ့သချင်းတွေအားလုံးဆိုပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီတော်လောက်ပြီးထင်းတယ်တော်လောက်ပြီးထင်းတယ်ဒီတော်လောက်ပြီးထင်းတယ်ဆိုပြီးတော့အတန်သုံးဆင့်ပေါ့អော်သွားတဲ့နောက်ပိုင်းမှာတကယ်တော့နောက်မှာသူကစာသားတွေကသချင်းတွေကရှိသေးတယ်တော်ပြီးကွယ်တမ်းပြီးကွယ်လွတ်အောင်ရုံတော်မယ်ဒါတွေကိုခင်းတွဲရင်ကျုပ်ပါခတ်လိမ့်မယ်ဆိုတာသူကဒါမျိုးတွေကပါသေးတယ်သို့တော့ဒီအတန်လိုချင်တဲ့သူကဒီတော်လောက်ပြီးထင်းတဲ့နေရာလေးဖြတ်ပြီးတော့သူကသုံးထားလို့ဒါပေမဲ့အကိုအတန်မှန်းသိအောင်ခင်ဗျာအဲ့တော်လောက်ပြီးထင်းတယ်လေပြိတ္တာအောပြလိုက်အောင်လေဗျာအဲ့ဒါဒါမှကျွန်တော်အရှိအပြောထားတာကိုကတချို့ပြိတ္တာကဟုတ်ရဲ့လားဖြစ်နေလိမ့်မယ်လေဒီနေ့ပါအောပြလိုက်အောင်ခင်ဗျအေးပေါ့အခုကတော့ကိုညီပြောသလိုပေါ့ဒီအတန်ကုစံဦးအတန်ဟုတ်မှဟုတ်ရဲ့လားဆိုတချို့ကြတော့လေမသိမကြာထင်းနေရဇဝေဇဝါပေါ့ကဲကိုရုပ်နဲ့ကိုအတန်စံဦးရဲ့မူရင်းအတန်မှာလို့သိအောင်တော့ကျွန်တော်ညီလေးပြောသလိုကျွန်တော်နည်းနည်းအော်ကြည့်အောင်မယ်ပေါ့ဗျာနော်တော်လောက်ပြီးထင်းနေတော်လောက်ပြီးထင်းနေတော်လောက်ပြီးထင်းနေလို့ကျွန်တော်တို့ကတကယ်တော့တချင်းရဲ့မူရင်းကဒီကိလေသာတဏှာယာကတွေထဲမှာမျောနေရင်နောက်ဆုံးရင်ဟို
กูกูกูที่เวคเคลูบิโอเมสวยเนาะออนไลน์มัวนี่บิโรฮูกอมาลีจูไลที่กองนี้จูไลจูไลเนี่ยกูกูกูที่ตนายากากิเลตาเนเปมาโรจวนเจนเนี่ยป้าเรเลเรสวยเนาะตนี่ตนี่จ่ายอป้าเลยอเปล้าตัวมาถ้าจ้องดีตนาโลบัดดิอตอตัดป่าโรตอลောက်บีเทนเนี่ยตอลောက်บีเทนเนี่ยสุบิโรตะเกเรนะดาวิปัตตนาตะชินตะชินสุยินเนี่ยอนุปัญญาแซกขုံมองก็นี่เตียนฮ้อปะตัวเดเมนดากอลิงกาจุซอบาบาชวยมันอุติมองถ้าจ้องตุปัญญากูเลซาโตอะเพจนเบิดไถคันมาอลิงกาอีอล้วนปีสุบิโรดีตะชินเลจนซูผิดตาดาวมาอดิเสียก็นี่พี่รอติดต่อมาเผ็ดพี่รอตู้เยอตันไผ่เลโกไล่พี่รอติดต่อซ้อจายเนี่ยดีตอลောက်บีเทนเนี่ยผิดตัวดาถ้าก็คิดก็ตีได้ไดเมลิชีปัญญาชีดิပြောดุลูบ่เปียเล็กโจจองบ่เปียงโชโชมาจ่ายดิสุเรคิดลิเปียเนาะเล็กโจจองบ่เปียงโชโชมาจ่ายนี่เรคิดอุ้มาเปียยงนี้ก็ต้องยีอามาลูจีมาเรคิดกูผิดเนี่ยล่ะไอ้ตัวโซโลจินนาก็ดีลิงกาจอซอบัชชวยมันอุเดมองซูเกดาก็ตู้อ่ะแซกกายเนี่ยเตียฮ้อเกดาตุอธิเบยก็ดีกิเลสตนายาฆริโกဖြတ်တော့တော့တော်လောက်ပြီးထင်းနေအလုံးဓာတ်ဓာတ်တော်လောက်ပြီးထင်းနေတို့ကုသူတွေ ਨੇ ပြိုမွေးကြသူအကုသူတွေကိုမလုတော့နဲ့သူကတားမြစ်ခြင်းနဲ့တဘောသူဓာတ်လိုက်ရှင်ဟာအခုကြတော့ဒီရလေးကိုဖြတ်တော့ပြီးတော့စားဟနေတဲ့နေရာဒီမှာလဲတော်လောက်ပြီးထင်းနေတော့ဘီယာတောက်တာတော့နှစ်ခွက်ကသုံးခွက်ဆိုရင်တော်လောက်ပြီးထင်းနေရေးတောက်တာလဲတပူးလုံးတော့ရင်တော်လောက်ပြီးထင်းနေဒါမျိုးတွေလိုက်ပြီးတော့အစားတောက်ကိုလိုက်ကန့်ကွက်တယ်လို့ဖြစ်သွားတာပေါ့နော်သမီးစားချင်းတွေ့တာတော့မှ तू ကတော်လောက်ပြီးထင်းနေနဲ့သွားပြီးတော့တစ်တော့ဆော့တာစီးသေး तू ကဟာသအမြင်နေလှုပ်ပြကြတာပေါ့နော်ဟာသအမြင်နေလှုပ်ပြတော့ဒါနဲ့ပတ်သက်လို့ဘာခံစားရတယ်လဲဆိုရင်တော့ဒီလူတိသွားတာကျွန်တော်ကိုအတန်ဟိုတိုင်းနေပြီနေဒီပြိတ္တအားလုံးမြန်မာနိုင်ငံကတိသွားတာကိုတော့ဝမ်းသာတယ်။ဒါပေမဲ့တိသွားတဲ့အတိတ်ပဲတမျိုးဖြစ်သွားတာကြီးကိုကျွန်တော်တိတ်ပြီးတော့စိတ်ရင်းထဲမှာတော့မကောင်းဘူးပေါ့နော်။အဲ့တော့ဟိုဒါကျွန်တော်ကိုကုဆန်းဦးပြန်ဆိုခဲ့တဲ့အတန်မှာတစ်တော့မှာသူပေါက်ခဲ့တဲ့အတန်မှာဆိုတာကိုတော့ဝမ်းသာတယ်။ဒါပေမဲ့ဆော့နေတဲ့ပုံစံအနေထားကိုကြည့်ရတာတော့ရင်းထဲမှာတော့တမျိုးခံစားရတယ်။ဘာလို့လဲဆိုတော့ဒီပထမဆုံးရေးခဲ့တဲ့အီဝမ်ဆရာညာတို့အီဝမ်ဆရာသားတို့နောက်ကိုတိုင်းဆိုခဲ့တဲ့မူရင်းအလင်္ကာကျော်စွာအဘရွှေမန်းဥဒင်မောင်တို့ကိုကြတော့ကျွန်တော်တို့ကဟိုအားနာစရာဖြစ်တယ်ပေါ့ဗျာနော်မယူသေးမလေးစားလောက်ရာတွေဖြစ်သွားမှလည်းဂျားတွေကနေကျွန်တော်ကဒီပြိတ္တအစားကျွန်တော်စိုးရိမ်တယ်အဲ့ဒါလေးတခုတော့ရင်ထဲမှာခံစားမိပါတယ်ဗျာကျွန်တော်အနေနဲ့ကတော့ဘာပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့အတန်တခုအနေနဲ့သူတို့ရဲ့ဟိုစိတ်ထွက်ပေါက်ရာစိတ်အေးချမ်းရာစိတ်ပျော်ရွှင်စရာအနေနဲ့အာလုံးစောကြတယ်ကစားကြတယ်ဆိုတော့တနည်းအားဖြင့်ပြောသူတမစိတ်ချမ်းသာပျော်ရွှင်ချမ်းမြေ့နေတာမြင်းနေရတာကိုကကျွန်တော်အလိုလိုနေတာကုသိုလ်ရနေတာပေါ့ဗျာအဲကျွန်တော်ဘာပဲပြောပြောဒါကတော့ကျွန်တော်အတန်ပါရမီကုသိုလ်လို့ပဲဒီလိုပဲကျွန်တော်တွေးမိပြီးတော့ကျွန်တော်လည်းဝမ်းသာပီတိဖြစ်ပါတယ်အဲအဓိကတော့ကျွန်တော်ပြောချင်တာကတော့အားလုံးလည်းဆရာကြီးလှုပ်လို့လည်းမရဘူးလေနော်ဘာလို့လဲဆိုတော့မိသားစုဆိုင်နဲ့ညီကိုမောင်နှမဆိုင်နဲ့ဒီတူတောင်းလာတဲ့လူဘဝလူခန္ဓာကြီးမှာကြုံရခဲ့သောလူဘဝကြီးမှာရောက်တုံးရောက်ခိုက်လေးကိုကျွန်တော်တို့ကဟိုမကောင်းမှုမှန်သမျှတွေဖယ်ဆောင်ရှားပြီးတော့ကောင်းကျိုးချမ်းသာအပြားပြားဖြစ်စေမဲ့ကာယကံမှုဝစီကံမှုတွေနဲ့မနောကံမှုတွေနဲ့အားလုံးပြုစုလုပ်ကိုင်ဆောင်ရွက်ကြပါလို့ဒီလိုပဲကျွန်တော်ကောင်းသောဘက်ကနေပြီးရောမြန်မာလူမျိုးတယောက်အနေနဲ့အကြံပေးခြင်းပါတယ်ခင်ဗျအားလုံးပရိသတ်ကြီးမင်္ဂလာပါလို့နှုတ်ဆက်ပါတယ်နော်ကျွန်တော်ကိုအပေးတယ်လို့ကျွန်တော်အကူလေးဒါကျွန်တော်ချမ်းမြအောင်လို့ဖြစ်လာအောင်เนาะဒီအနုပညာလောကမှာနေရာတစ်ခုလေးရလာအောင်တကယ်တော့ကျွန်တော်ကိုအရင်ဆုံးနေရာပေးပြီးတွင်တင်ဆုံးမနီးပေးလမ်းပြခဲ့တာဒါကျွန်တော်အကူအရင်ကျွန်တော်ဆရာပါအဲ့တော့ကျွန်တော်ကိုအဆိုတော်တယောက်လူရောဘိသိဆရာတယောက်လူရောအပေးငှားရမ်းကြတယ်လို့ကျွန်တော်အကူလေးအဲပြိသက်ကြီးอ่ะเนาะဘိသိပွဲဒီမှာထမှန်ပြီးတော့အပေးငှားရမ်းပြီးတော့မြောက်စားပေးကြပါလို့เนาะကျွန်တော်ဒါလေးတောင်းဆိုရင်းနဲ့အခုကြည့်ရှုနေသူအားလုံးကိုကျွန်တော်ညီကိုမျှော်လုံးကကျေးဇူးတင်ပါတယ်လို့ပြောကြချင်ပါတယ်ခင်ဗျာ